ပင်သားတွေကလည်းအခုလောက်ကြည့်မရတော့ပါဘူး။သူရတဲ့အချိန်တော့ကလည်းရခဲ့ပါတယ်။အဲ့ချိန်တော့ကလည်းအကုန်ပဲအတားပဲ။လက်ထဲမှာပတ်စံရှိရဆိုရင်ကိုကအဲကိုပါကိုလည်းစိတ်ကဟိုပါပေါ့နော်။ငါရှိနေတယ်ပေါ့ဆိုပတ်စံရှိနေဆိုစိတ်ကနည်းနည်းချမ်းသာတဲ့အတွက်ဟိုပစ္စည်းသိမ့်မဝယ်ဘူး။ပတ်စံမဲစုတာများတယ်။ဟိုငငယ်တွေကပေါ့ပတ်စံစုတယ်။အပြိုတွေကစုတာချစ်တီးချစ်တီး။ခုနကအာယုံဟိုမစားတော့ဘူးပေါ့။အုံတော့မချောရတော့ဘူး။ကတော့ကျွန်တော်တို့တောင်းကလာကပဲ body weight စာကျောင်းတိုက်ဘုန်းကြီးကျောင်းမှာကျွန်တော်တို့အိမ်နဲ့လည်းမနီးနီးရပါတော့အဲ့မှာပဲကတိန်ဒီနှစ်စောစောလေးခင်းပြတ်သွားတယ်အမားတို့လေကတိန်တင်ငန်းကတ်ခဲ့တာဆိုအခုဆိုဒါ9နှစ်မြောက်ပေါ့နော်ပထမမြေတားညွန်းမှာတော့3နှစ်ပေါ့ဇက်တိုက်ပြီးတော့အမားတို့လူတဲ့တောင်းတကုံဘုန်းကြီးကျောင်းပေါ့နန္ဒီယာရာမမှာ3နှစ်ဇက်တိုက်ပေါ့အခုတော့ဒါအမတို့နေတဲ့တောင်ကလာနဲ့နေရဲဒီရခိုင်ဖုံးဖုံးပေါ့ body weight ဖုံးကြီးချောင်းအဲ့ဒီဖုံးကြီးချောင်းမှာခင်းပြစ်သွားတာပေါ့เนาะဒီမှာလဲဒီတောင်ကလာဘက်မှာလဲခင်းကျင်တဲ့စိတ်ကလေးဖြစ်လာတယ်ဖြစ်လာတော့အာကိုနေစားတဲ့အမနဲ့ကတိုင်မြင်ပြီးတော့ဒီဖုံးဖုံးကြီးကိုပေါ့เนาะရှောက်ကြည့်ပဲပေါ့အမတို့တဲ့လဲဒီဖုံးဖုံးနဲ့ကတိနေရာကြာပါပြီအမလဲဒီမှာစွန်းကြိုက်နေပါပြီပို့ပေါ့ဒီဖုံးဖုံးနဲ့ခင်းမင်းနေရာကြာပြီဆိုတော့ဒီဖုံးဖုံးကိုရှောက်ကြည့်တော့အာဒီမှာကထိန်လေးခင်းဝင်ရသွားတာနဲ့ဒီတောင်ကလာမှာပဲbody weight ဖုံးကြီးเจ้ามาခင်းပြစ်သွားတာပါဟုတ်ဒီနေ့တော့ဒါမိသားစုလေးနဲ့ပဲเนาะဟုတ်ကဲ့မိသားစုလေးနဲ့ပဲဟိုလေအားလုံးကလည်းကိုယ့်အလုပ်တွေနဲ့ကိုယ်ရှုပ်နေကြတဲ့အခါကျတော့မတို့မိသားစုလေးပဲဒီလူလေးအထမရအောင်ပေါ့เนาะအဲလှုပ်လိုက်ပြီးဘယ်သူမှလည်းမဖိတ်ပြစ်တော့ပါဘူးအားရရက်ကလေးနည်းနည်းစောစောလေးခင်းပြစ်သွားတာအားရရက်ကလေးယူလိုက်ရလို့နောက်ပြီးတော့ဟိုဖဲ့ဧည့်သည်တွေလည်းအားနာလို့လေဒီကူတကလာရလို့ရှိရင်လည်းအဲတော့ဘယ်သူမှမဖိတ်ပြစ်တော့ဘယ်နဲ့ကိုမိသားစုလေးနဲ့ညဝိစားပဲအဒီနေ့ကတော့မတို့ဒီထုံးစံတိုင်းပေါ့မတို့ရဲ့ဒီချစ်တီးထမင်းပေါ့နော်အာချစ်တီးထမင်းနဲ့စက်သားဟင်းရဲ့နောက်ဖုံးဖုံးတွေအတွက်ကိုပဇွန်ပေါ့ပြီးတော့ဒီတစ်ခေါက်ငားလေးလည်းပေါင်းလိုက်တယ်ငစင်းပေါင်းလေးပေါ့နော်ပြီးတော့ငဖဲ့တုတ်ကလေးနဲ့ငပိကျော်ငပိရီတို့စရာပေါ့အဲ့ဒါနဲ့နောက်ဖုံးဖုံးကတန်ငါ35ပါတန်ငါ35ပါ35ပါဝတ္ထုငွေပေါ့တပားကို3000နှုန်းနဲ့ဝတ္ထုငွေတန်ငါ35ပါအတွက်အမတို့လှူဒန်းပါတယ်ပြီးတော့နေစွန်းပေါ့နော်နေစွန်းဆက်ကတ်လှူဒန်းတယ်အဲ့ဒါလေးပြီးတော့ကထိန်သင်္ကန်းကတ်တယ်ပေါ့နော်အဲ့ဒါကထိန်ဆိုတာကတော့တစ်နှစ်မှအဲတစ်လတည်းမှတစ်ခါပဲခင်းပြတဲ့အလူမျိုးဆိုတော့အမှန်ဖြစ်နိုင်ရင်တော့နှစ်တိုင်းလှူဒန်းကျင်တာပေါ့နော်လှူဒန်းခွင့်လောလောဆယ်အထိတော့ရနေပါသေးတယ်အမတို့ဒါအရင်ထဲကဒါအမတို့အိမ်အောင်စကြတဲ့ကစုဆောင်ထားတဲ့ပတ်စံလေးတွေရောအမတို့စီစီစစ်စစ်နဲ့တုံးထားတဲ့အတွက်ကိုလည်းအခုအချိန်မှာအမတို့ဟိုတက်နိုင်တလောက်ကလေးဘာလို့နိုင်တလောက်ပေါ့เนาะဒါလှူရဲဆိုတာလဲဘာလို့နိုင်တလောက်ကလေးပဲပေါ့ဘာလို့ဟိုလှူတာပေါ့เนาะဒီကထိန်လေးရလဲဒါကာလာဒါနာလေးလဲဖြစ်တယ်နှစ်စဉ်နှစ်တိုင်းကိုဘာလို့အခုဒီနှစ်နဲ့ဆိုရင်9နှစ်ဇက်တိုက်ရှိပြီဆိုတော့နှစ်တိုင်းမှာလှူနေကြဒီကုသိုလ်လေးလဲဖြစ်တဲ့အခါကျတော့ဒီချိန်ရောက်လာလို့ရှင်စိတ်ထဲမှာဒါလေးကိုလှုပ်လိုက်ရမှအဲကိုယ့်ဘာကိုအစဉ်ပိုပြေွားတယ်ကိုယ်လှူခြင်းတဲ့စိတ်ကလဲဒီချိန်မှာပေါ်လာတာပေါ့အဲအဲ့ဒါကြောင့်မလို့လဲနှစ်တိုင်းကိုစူးစမ်းပြီးတော့လှူပြစ်တာပေါ့နောက်နှစ်တွေလဲအလူနိုင်အောင်အမြဲစူးစမ်းသွားပါမယ်လို့ဒီရခုမာတော့ပြုတ်တဲ့စွာတော့ပြုတ်တဲ့ကထိန်ပွဲကြီးကထိန်ပွဲကြီးအောင်ပြီအောင်ပြီမတုတော်တာတုတာတုတာတုပထမအဆုံးကတော့လှူရတော့မယ်ဆိုရင်ကိုတွေးပြီးတော့စပြီးပျော်တာပဲအဲချက်နေတဲ့အချိန်ပြင်ဆင်နေတဲ့အချိန်ဆိုလဲကိုကပြောရတာပဲတကယ်လှူပြီးတော့ဒီအလှူလုပ်တဲ့အချိန်မှာဟိုအားရပါရစားတောက်ကြတယ်ဆိုလို့ရှင်လဲဒါအလှူရှင်တွေရဲ့ PT မတို့ပျော်တာပေါ့နော်ဟိုနှစ်ယောက်စလုံးတော့အများဆုံးဟာပြည့်ညှိပြီးတော့ဟိုညှိပြီးတော့ဆိုတာပြောပြီးတော့ပေါ့နော်နှစ်ယောက်စလုံးရဲ့စိတ်နဲ့လှူပြတာပေါ့ဟုတ်ဟုတ်ကဲ့ပါဆိုအမကဒါအမကပဲအကုန်အပ်တာပေါ့ဟုတ်တယ်မပလူလူဒီဘက်သူစပြီးတော့ဘာနဲ့အိမ်တော်စကြတယ်ကသူကအကုန်အပ်တာလေဘာလဲအဲ့လိုပဲတိတ်မတုံးပြစ်ပါဘူးသူအပ်တဲ့ပတ်စံလေးသိန်းထားပေါ့အဲ့လိုမျိုးလေးပဲကိုယ်ပါလေးနဲ့ကိုစစ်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 ကလေးပဲလင်မယားနဲ့အောင်စလုံးကနေခဲ့ကြတာလေဟုတ်ဒါရသမျှအမှုပညာကြီးအကုန်တော့ဝင်ပြန်လာရတယ်အခုတော့ကြည့်မရတော့ပါဘူးသူရတဲ့အချိန်တော့ကလည်းရခဲ့ပါတယ်အဲ့ချိန်တော့ကလည်းအကုန်ပဲအပ်တာပဲလေအဲ့လိုမျိုးဟုတ်အမတို့ဒါအခုအတမြလေးတော့ဒါအစီအစဉ်ပတ်သက်ဒါချွေးနေစာလေးလည်းဖြစ်တော်လေးဒါဘယ်လိုလေးအစီအမံပေးပြတယ်စောကြီးကအလူဆိုလူဖို့တက်တဲ့အဲ့လိုလေးအစီအမံပေးကြတာအဲ့လိုမျိုးလဲလုပ်တယ်နောက်ပြီးတော့လေအမအများကြီးမတုံးပြဘူးအဲ့လိုပတ်စံနေအများကြီးအဲ့လိုမလိုတာတွေဝယ်တဲ့အကျင့်လည်းတိတ်မရှိဘူးပေါ့နော်အဲ့ကိုလိုအပ်တဲ့နေရာလေးမှာတုံးဖို့အတွက်ကိုလက်ထဲမှာပတ်စံရှိအောင်တော့ထားထားတယ်
โอ้กูมาละแท้มาปะสันชีอ่ะหมอเนาะปิสิชีเนี่ยคาจ้ะတော့ตื่นไม่เตจ้าวเลยละแท้มาปะสันชีเลยส่วนกูอ่ะกูบ่ากูแลสึกอ่ะโหว่าบ่เนาะงาๆชื่อนี่เลยบ่สอปะสันชีเนี่ยสอสึกอ่ะเนเน่ชั้นตาไอ้ตัวโหปิสิตื่นไม่ไหวโหปะสันแม้สู่ดาญาเลยโหงงๆเลยอ่ะบ่ปะสันสู่เลยอะปิโอเรอ่ะสู่ดาฉิดีฉิดีအပြိုတွေကပစံစုတာလိုရာတွေတော့လိုအပ်တယ်ဆိုလို့ရှင်တော့ဝယ်တယ်အခုကလေးတွေဆိုလဲတသားမီးရှိလာပြီဆိုသူတို့လိုချင်တာလေးတွေပေါ့နော်ပူစားတယ်ဆိုအမအဲ့တွေကဝယ်ပေးတင်တာလေးဆိုရင်သူတို့လိုအပ်တာတွေဝယ်ပေးတယ်လိုတဲ့နေရာမှာတော့သုံးတယ်ဒါပေမဲ့အပိုတွေဆိုလို့ရှင်တိတ်မသုံးဖြစ်တာများတယ်ဟိုလက်ထဲမှာကိုကပစံရှိချင်တာဟိုပစ္စည်းရှိပြီးတော့ပစံမရှိရင်လည်းစိတ်မချမ်းသာရဘူးလေအဲ့လက်ထဲမှာပစံလေးရှိတယ်ဆိုတော့ဟာလေးကိုကအမြဲတမ်းထားထားတာပေါ့ဟုတ်အမေဆက်ပြောပြပါအောင်သူတို့အထင်းသိမ့်တော်ရဲ့ဒါခုနကအာယုံဟိုမစားတော့ဘူးပေါ့အုံတော့မချောရတော့ဘူးပိတကြီးအားလုံးချမ်းသာချမ်းသာပါစေနေကောင်းကြပါစေကကြီးသုံးပါးကိုလည်းလွယ်လွယ်ကူကူလင်းလင်းမြန်မြန်လေးကြော်ဖြတ်နိုင်ကြပါစေကျွန်တော်တို့အခုလုတ်တဲ့အလူရောလုတ်ပြီးခဲ့တဲ့အလူအားလုံးကိုလည်းအမျှပေးဝေးပါတယ်ပရိသတ်ကြီးအားလုံးကျမ်းမှချမ်းသာကြပါစေခင်ဗျာကျေးဇူးပါ